လက်ရှိပြည်ထောင်စုအစိုးရနှုတ်ထွက်သွားဖို့အတွက်ရှစ်ကြိမ်မြောက်ဆန္ဒပြပွဲကိုဒီမိုကရေစီအရေးစင်စစ်မပြတ်လှုပ်ရှားမှုအင်အားစု MDCF မှဧပြီလ28ရက်နေ့ညနေ 9:00 ကဒဂုံမြို့တင်မြောက်ပိုင်းမြို့နယ်ခွန်ရှစ်လမ်းစုံမှာပြုလုပ်ခဲ့ပါတယ်။ဧပြီလ28ရက်နေ့မနက်ပိုင်းမှာဒဂုံအရှိမြို့နယ်မှာပြည်ထောင်စုအစိုးရနှုတ်ထွက်ဖို့အတွက်ဆန္ဒထုတ်ဖော်ခဲ့ကလက်ကမ်းစာရွက်6000ခန့်ဖြန့်ဝေခဲ့ပြီးညနေပိုင်းမှာတော့ဒဂုံမြို့တင်မြောက်ပိုင်းမြို့နယ်မှာလက်ကမ်းစာဆောင်4000ခန့်ဖြန့်ဝေဖို့ရှိရလို့သိရပါတယ်။ပြည်အောင်စုအစိုးရနှုတ်ထွက်ဖို့အတွက်ဆန္ဒပြပွဲတွေကို2013ခုနှစ်ဇွန်လ4ရက်နေ့ကကြောက်တရားမြို့နယ်မှာစတင်ခဲ့တာဖြစ်ပြီးမြောက်ကလာမရန်ကုန်ဗဟန်းအစရှိတဲ့မြို့နယ်တွေမှာပြုလုပ်ခဲ့ပြီးစုစုပေါင်း8ကြိမ်ခန့်ရှိပြီဖြစ်တယ်လို့ကိုထင်ကျော်ကပြောပြခဲ့ပါတယ်။ဧပြီလ28ရက်နေ့ကလည်းမန္တလေးတိုင်းဒေသကြီးမှာပြည်အောင်စုအစိုးရနှုတ်ထွက်ဖို့အတွက် MTCF မှမြို့နယ်၄မြို့နယ်ခန့်ကိုလှည့်ပြီးဆန္ဒပြခဲ့တယ်လို့သိရပါတယ်။ဒါအပြင်ဧပြီလ29ရက်နေ့မှာလည်းလှိုင်သာယာမြို့နယ်မှာထပ်မံဆန္ဒပြမှာဖြစ်ပြီးနောက်ထပ်မြို့နယ်တွေမှာလည်းပြည်အောင်စုအစိုးရနှုတ်ထွက်ဖို့အတွက်ဆန္ဒပြမှာဖြစ်ခါစုစုပေါင်းလက်ကမ်းစာရွက်သသိန်းခန့်ဖြန့်ဝေသွားမှာဖြစ်တယ်လို့သိရပါတယ်။ပြည်အောင်စုအစိုးရနှုတ်ထွက်ဖို့အတွက်ဆန္ဒပြပွဲတွေပြုလုပ်ရမှာခွင့်ပြုချက်တောင်းခံခြင်းမရှိကြောင်းသိရပြီး MDCF မှကိုထင်ကျော်ကိုမြောက်ကလာပါမြို့နယ်ကပုံမှန်ဆက်ရှင်နဲ့အမှုဖွင့်ထားတယ်လို့သိရပါတယ်။